သမရဝင်မြေအတိုင်မင်ငံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ကတဘာဝဘီယင်းနေရဲ့ဆိုင်ယာစီမံခန့်ခွဲမှုဥပဒေနဲ့တရားစွဲဆိုထားတဲ့အမှုတွေကိုဒီဇင်ဘာလ6ရက်ရုံကျိတ်မှာအပိသက်အမိန့်ချမယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းစင်ကသိရပါဗျ။အရေးမှုနဲ့ပတ်သက်ပြီးနိုဝင်ဘာလ22ရက်ရုံကျိတ်မှာတပတ်ရှင်းတွေကအပိသက်ရေးသားလျှောက်လဲချက်တင်ခဲ့ပြီးဒီဇင်ဘာလ6ရက်မှာချင်းဆိုထားတဲ့ရုံကျိတ်မှာအပိသက်အမိန့်ချမှတ်မှာဖြစ်ကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းမှာသိရပါဗျ။အဆိုပါအမှုမှာ2020ရွေးကောက်ပွဲမဲဆွယ်ကာလအတွင်းဖြစ်တဲ့စက်တင်ဘာလ20ရက်ကဇပြူသီရီမျိုးနယ်ရှိအတိုင်မင်ခံအင်ယာအနီအပါဝင်နေပြည်တော်ရှိမျိုးနယ်တွေကိုဖျက်ဆီးနှိမ့်လည်ခဲ့တဲ့ NLD ပါတီရဲ့ကားကမ်ပိန်းကိုကြိုးစားနှုတ်ဆက်မှုများပြုလုပ်ခဲ့ခြင်းကြောင့်တဘာဝဘီယင်းနေဆိုင်ရာစစ်မှန်ခန့်ခွဲမှုဥပဒေပုံမှ25နှစ်တမရနဲ့အတိုင်မင်ခံပုဂ္ဂိုလ်တို့ကိုတရားစွဲဆိုထားတာဖြစ်ကြောင်းသိရပါတယ်ဒါအပြင်ဒေါအောင်ဆန်းစုကြည်ရဲ့နေအိမ်အတွင်းမှစကားပြောဆက်ဂျမ်ပါတစုံတွေ့ရှိမှုနဲ့ဆက်ဆက်လို့အတိုင်မင်ခံပုဂ္ဂိုလ်ကပုဂ္ဂိုလ်သွင်းကဥပဒေပုံမှ10နဲ့ဆက်သွယ်ရေးဥပဒေပုံမှ69နဲ့ဆက်ဆိုထားတဲ့အမှုကိုလည်းဆက်ဆဲခဲ့ကြောင်းသိရပါတယ်ဒီဇင်ဘာလ6ရက်မှာချင်းဆိုထားတဲ့ရုံးချိန်မှာအတိုင်မင်ခံပုဂ္ဂိုလ်အားဆက်သွယ်ရေးဥပဒေပုံမှ69ပုဂ္ဂိုလ်သွင်းကုန်ဥပဒေပုံမှ10တို့နဲ့တရားစွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်ပြီးအပိသက်လျှောက်လဲချက်ပေးရမှာဖြစ်ကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းမှသိရပါတယ်ဒါအပြင်ရာဇသက်ကြီးဥပဒေပုံမှ905ခါခွေနဲ့တမရအဝင်မြေအတိုင်မင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့နေပြည်တော်ကောင်းစီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့ကိုတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးနိုဝင်ဘာလ30ရက်မှာချင်းဆိုထားတဲ့ရုံးချိန်မှာအပိသက်အမိန့်ချမှတ်မှာဖြစ်ကြောင်းလဲတရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းမှသိရပါဗျ။